ားလုံးပဲမင်္ဂလာပါရှင်။ Listen to Heaven Channel မှာကြိုဆိုလိုက်ပါတယ်ရှင်။ကျွန်မကတော့စာဖတ်သူအိမ်ထက်ဖြစ်ပါတယ်ရှင်။ကျွန်မခုဖတ်ပြမှာကတော့စာရေးဆရာမကြီးခင်နှင်းယူရဲ့ဇီဝဇိုးစံအိမ်လက်ရွေးစင်အတွေးဆောင်ပါစာစုစာအုပ်မှာဘသူများထိမလဲလို့အမည်ရတဲ့စောင်းပါလေးပဲဖြစ်ပါတယ်ရှင်။ဖေဖေဤအကြောင်းကို1968ခုနှစ်စီလောက်ကစာအုပ်တအုပ်ကျမရေးခဲ့သည်ယခု1989ဇွန်လတွင်လုံမာလင်းမဂ္ဂဇင်း၌အချင်းချုပ်၍ပြန်လည်ဖော်ပြသည်ဖေဖေဤအကြောင်းမှာပြီးပြည့်စုံခြင်းမရှိသေးပါတမီးကြီးမိတာဦးမွေးသည့်1968အထိပင်ရှိပါသည်ဖေဖေသည်အသက်86နှစ်အထိပင်နေရ၍1983ခုနှစ်တွင်ကွယ်လွန်ခဲ့ပါသည်ဖေဖေနောက်ဆက်တွဲကိုကျမရေးမိစိတ်ကူးတော်လဲမရေးဖြစ်ခဲ့ပါအမှန်မှာဖေဖေအကြောင်းထက်မိမိအကြောင်းကိုကျမပို၍ရေးဖို့ကောင်းသည်ရေးမိဟုလဲကျမခဏခဏစ조사မိသည်ဖေဖေဇလန်းမှာယောဂဝေဒနာခံစားနေရတော်လဲအလွန်အလုတ်လုတ်၍စိတ်ဓာတ်ပြင်းထန်သောလူတစ်ယောက်အကြောင်းဖြစ်သည်ဤလူတစ်ယောက်နှင့်နေရသောကျမအတွက်ခံစားရသောဒုက္ခဒုက္ခတို့နှင့်တကွတခါတရံစိတ်ညစ်စရာတွေမှရည်စရာကောင်းသောအဖြစ်များကိုကျမဖော်ပြခဲ့ပါသည်ဝေဘန်ရေးသမားနွေသစ်ကမူမိအိုဖအိုကိုလှုပ်ကြွေးပြုစုရာတွင်ကုသိုလ်ရသလိုတစ်ဖက်ကစိတ်ထားမတက်လျင်အကုသိုလ်ဖြစ်တတ်ကြောင်းကိုခင်နှင်းယူကဖော်ပြသည်ဟုဆိုပါသည်ဖေဖေအကြောင်းရေးစဉ်ကဖေဖေသက်ရှိထင်ရှားရှိချိန်ဖြစ်ပါသည်ရေးပြီး၍ဖေဖေစီစာအုပ်ပို့လိုက်သောအခါသမီးအစုကိုကျေးဇူးတင်ကြောင်းလူကိုယ်တိုင်ပြုစုယုံမကသူ့အတွက်စေဘိုးဝါကကုန်ကြသမျှကိုအစုတယောက်တည်းတာဝန်ယူကြောင်းယခုစာအုပ်ဖတ်ရမှအမှန်ကိုသိရ၍တာရုခေါ်ကြောင်းကျမကိုစာရေးပေးပါသည်အမှန်တော့ဒီစာအုပ်ရေးခြင်းအတွက်ကျမနဲ့ဖေဖေမပြေလည်ခဲ့သမျှပြေလည်ရှင်းလင်းသွား၍ကျမအတွက်အမျက်ထွက်သည်ဟုဆိုရပါမည်နားမကြ၍အကျိုးအကြောင်းတစ်ခုခုကိုပါဇက်နှင့်ရှင်းလင်းပြ၍မရ။စာရွက်ပေါ်မှချရေး၍လဲမဖတ်သောဖေဖေကိုသဘောပေါက်နားလည်အောင်ဖေဖေဝိထုနှင့်ကျမတင်ပြခဲ့ရပါသည်။စာအုပ်ထွက်ပြီးနောက်ပိုင်းကျမတို့သားအဖပြေလည်သွားကြရုံမကအစုနယ်ပဲတူတူနေမယ်အစုစီပြန်မယ်နဲ့စန္ဒပြ၍နုနုကမနှဲချော့မော့ထားရသည်။ထိုအချိန်တွင်ကျမကျမ်းမာ၏အလွန်ဆိုးဝါးနေ၍ဖေဖေကိုပြန်လည်မခေါ်နိုင်ပါမြမလေးနုနုဆွေနဲ့သာအတူထားရပါသည်တနေ့မှာတော့နုနုကအကြောင်းကြားပါသည်ဖေဖေကအစုစီမပြန်ရရင်အင်ကြီးမလဲရေမချိုးအိယာချင်တော်လဲမလဲဆိုပြီးဆန္ဒပြနေတယ်မမစုအမြန်လာပါလို့ဖြစ်သည်ကျမမှာတကိုယ်လုံးဖော၍အသက်ပင်ရှူမရဘိုးမူကြီးကြော်တောင်းကလည်းဆုံးပြီးစတယောက်ထဲနေရခြင်းဖြစ်ပါသည်ချက်ချင်းပင်ဗန္ဒူးလာဂွန်းဆောင်ဖဲနာသက်အသည့်ဇာချင်တော်အသည့်အိယာကင်းအစ်စ်တို့ကိုယူ၍ဖေဖေစီသွားရပါသည်ကျမရောက်သွားတော့အိယာလေးထုတ်ပိုး၍အဝိသစ်တာအစင်သင့်နဲ့ကျမထံလာရန်ပြင်နေသောဖေဖေကိုတွေ့ရပါသည်ကျမကိုမြင်တော့ကျမလက်များကိုစုပ်ကိုင်းရင်းအစုဘာဖြစ်လဲအသားအရည်တွေလည်းမကောင်းဘူးဝါဖျော့နေတယ်အစုနေမကောင်းဘူးလားမေးပါသည်ကျမကခေါင်းညိတ်၍အဖြေပေးကာစာရေးပြရပြန်သည်ဖေဖေသမီးရဲ့ယောဂါကိုပျောက်ချင်သလားအခုသမီးဘေးရင်မေးလာခဲ့တယ်ဘေးရင်ဆရာကဟောတယ်တမီးမှာခံစားနေရတဲ့ယောဂါပျောက်ချင်ရင်တနင်္လာတမီးကကျမတနင်္လာတမီးဖြစ်ပါသည်အိယာကင်းချင်းအောင်ဆောင်အစ်စ်ကိုစနေသားဖေဖေကစနေသားဖြစ်သည်ကိုခင်းပေးရမည်အဲ့ဒီအိယာပေါ်မှာစနေသားကရေချိုးအဝိသစ်အစားသစ်လဲပြီးတလတီတီအိပ်ပါစေအဲ့ဒီလိုအိရင်ကတနင်္လာသားသမီးအတွက်ကျန်းမာပါစေလို့ဆုတောင်းမြတ်တာပို့ရင်သမီးယောဂါပျောက်မယ်တဲ့ကျမကလောက်ကျန်ဇက်ထုပ်တစ်ခုခင်းလိုက်ပါသည်စာကိုဖတ်ကြည့်ပြီးသည်နှင့်တပြိုင်နက်မောင်ကြီးဆွေနုနုရေရဲဘော်တွေခေါ်ဟေးဖေဖေရေချိုးမယ်ကုန်း၍អော်ပါတော့သည်ဖေဖေကဝ၍ရဲဘော်နှစ်ယောက်တွဲထူမှရေချိုးနိုင်ပါသည်ရေမိုးချိုးအဝတ်အစားလဲကအိယာချင်းတော်တစ်တွေခင်းကျင်းထားသည့်အပေါ်မှာနှစ်ချိုက်စွာအိပ်ပါတော့သည်ဤလိုနှင့်အဝတ်မလဲရေမချိုးသောပြဿနာပြေလည်သွားရပါသည်နောက်ဆက်တွဲရေးစရာတွေမှာအရှိကြီးကြံရစ်ပါသေးသည်သို့တော့အခန်းတစ်ခန်းကိုကျမခြံရစ်ပါသည်
Pepe Mimbego Latato Akampipadi. Wetu Dabo Anine, Ineyama, a yeji dog ganata kupipadi. Jamie who say goopy, Yamali dunu swigo, Jama time madi. Jamaro mitazu ji, Wetu Sando Salam Yago, Mimi Bazama, Jamaro go topo, Yoma Biavi. Jamaro go taino, Mimi e wangwe yamam ya piti, Tantan yong yong do tama, Jamaro di. Memero e shuyao yam yago tishi yavadi. Tantan e aso aya. Tintin ha, ta ure tami, pasangale, eri echema, te chanara. Ameji, memeye, ameye sakagole, te nataune. Ta ure tami pipe me, ameji ga alumalaipu. Ameji e sanico, laina naina, tintin meshire. Ameji ga te sanijira. Asaza, ain down tainten ye, a chow a lo, a chet a pio tintalida. Tintin alo tete. Dawe me, ule, pepego, turoga, unu, kodi, atai, ule, hu, kovadi, go, juya me, a chaymaro, tintin ha, malo chenlo, a meji, e, mao, engo, sendware, a meji ga, ngoyo, pitwa, koroma, pian lai lare, dawe me, ulego, letta pare, miba sana, atai, letta yawe me, letta piro, tintin ha, ulego, kangang, piusu bare, jamadi, dine yare, Pepe ne mimigo tanadwadi. Mimi tugo machitigo. Matisha do pepe di. Tada mi conayao yadi ati. Mimi tugo chitti atin ne. Lizazwa pountain twadalo. Machem neta do dugo. Miba sana aya. Latta yavadole. Jote chonozwa pusu twado mimi. Digana lego da. Sayisaya atapinyane. Chama che mola yavale. Pepe wetu de ma. Say winsawe. Love sin a lot of quacko, pandi naimi pity. Jamasa nago, nunu ne daimeno aka, yamangega, pianyenswa kaunka badi. Mamasu senzaji, bawa a chupeja, pepeha, namacha, chetau matan swanaga, luelu, e nao yekan, tadamikan kaune, lule de machi pusu kayale. Meme ne soyele, pepeha, meme sonunga, murao chivala. Pepe apo, migenlo, a no atakan. Pepe saw the mia, the campy, bongere, meme lo soapy, tintin lo rao macobu, meme ye ne, kalele lo and mure, kuchenti meme ha, tugo miamia no no ne chicken to arelo, pepe ha yusa tare, di yusaja a drilline, pepe te reti, ne doavazi, tu nalon dago, manache mazi nero, mama suga di a jango te ye be, di sa ogo pepe pepama, di a jang pepe te re, the bianet, pepe balao swimily. A chow a yam, mangane, jigwa counter quet yare surane, jijinago, jibu matimuli. Paya paya, chaman yamali, nunu sweet, the deep beja jump, chama, to a kangu, my ye pipa. Toja, pepe di, chama yido, pepe sa oko payen, jinu cham yezwa, tu e tataya a ching mango, gong lon twake badi. Chama dini yama ting as a yadwa badi. A chow a yam, a man pitai. Jigwin yigwa kaunai, mayete madaga. Cham ye sayaro, so madalu. Kayagan was ygan manogan opi. Pew pyo a tree a jay opi. Mapyo game, mapyo game, mayegan senzaba. Nga tu daba, na uda, padumia, timale, senza pima. Tigai me soye. Mando a chame pitole. Maye mapyo malopa nelu, so ma ubadi. Yakule, mime a chango, jama tay ye jendima. Lai yani di. Pepe le mashirovi. Meme a janga. Wetu da bota sanje di. A da a sen. A ne emienu ne piti. Jamakurane le la di. Jamaro e e. Bon pio seya. Tantan no tamale. Jama. A chet a letu suzao yadi. Dodo. Chawe maye piti. Tantan a. Meme e. Shwe yang win la to ne miago. Da wat da pia. Pio pia dati. Tinting nge ga. Tu a poga imatan chita. Tintin muima, ayalanti, ngadang paute. Horonga, shwiring at a biago, satong jesuro, ngadang tambugo, tachi biro. Biro, nimpi ra male, tintin tore nambaga, nino, nguinatown aposu yadi re. Eri aposu yare nguirega, the towne, the migo, muire, di angigo, weda. Tintin avm jauma, ledan yauto, chokong nan kasajendo, shui che jin chok, lue a te tagepi. Twagazara, Pianaro Mashirovu, Eyoto Amejiga, Tintingu Yaiteli, Eda Apoga, Tumigo Yayamala Sopi,
真正个不可莫保庇，爱莫个善待嘞。第二件事，像那个不仁恶骂，你也怕那样，他们吃啥家嘞？爸爸，妹妹一阿陪呢，妹子个没那当爸妈，阿婆呢，真正爱莫变得的，真正都去个伸手，那单多那怕龙活的，不，单单个表表的，妹妹个将头来比。哎妈等我是要考虑啥时等你路说的。妹妹一学养一面过妈妈呢这么提米来得的。这么路你阿妈过阿婆个学车间问不啦阿边穿个咱们拉路没吧的。阿妹就这么的车间我妈妈阿婆个别给个蓝妈妈穿越个咱给吧的。这么的妹妹路学提烧给到这面过累了来。妹妹个你那个学提烧给亚拉瑞过。变了单大事也没落伍，那是去年呢来要奥那尼亚没落，输给娃的。多多，这么个丽拉伊的妈，没奶奶，妹妹一学乐队为你到学编辑的，把片乐有的也卡来嘛，半片看下娃的嘞。偏偏有的也那么家乐，老妈出呀多讲好多，早年来没弄老，妹妹一来呀面，一乱摸看下的，说的一张的张我嘞，这么那么看来。到家以后不准，妹妹十八秒外月老闹，十八几月死的，十八保证外月压到十八秒哟，十八被被他到十八秒哟，接受蜜月，俺娘报个小伢子说的过来，怎么没见呢？十八外婆看他到，阿外老乌拉得送多月，希望小伢子说的嘛嘞，有这么真，怎么硬硬个面面，没敢得打几代人。俺路一旦多来，婆婆来为了啥面个偷生到阿卡人？这马路对面也多，水面、水面，七千八路表多巴的嘞。丹丹阿母，丁丁阿，丹丹路个表嘞，水柱、苗柱说啦，七七看看，西路泥牛坡路嘞，克里瑞哈，今年阿妈阿妈我弟人，对关是阿撇没，哪只看客是阿瑞撇拉比，阿蒙瓜公家里没，第二，麦丹路第二位。克里瑞个没表家奶奶，真正啊表他了，丹丹路没表了，丹丹啊嘞，西瓜干那玩我没表表了吧？多多，丹丹路妹妹路个没表到嘞，这么个丽拉面丽拉吧的，丽拉姐妹，别种的老别种拉吧到嘞，这么妹妹一张我没一撇的，虽住苗住，我们乖在那边，人家说你一个学术多教呢，妹妹年纪大，这么路虽住苗住的。特别用起表表爸爸你俩能给家的，我快吃啥的好多，这里没洗个，这我来啥个的？妹妹一提看见这丫的，都是在我双手昂露度过多嘛，困难难的。这么一老米后，阿是一生吃多卡，妹妹速度阿没得米个，俺个个这个干搞嘛的，生了高堆阿生生的，想想都开怕的，没吃到嘞，米把山那阿路来遥远，拉他开度过。叫你读到没呀？每个人读到没呀？一片表述给的。这马路一月要地站，每个人听到水苗树个，我们乖在那边昂听听哪个的。水苗树一来嘛嘞，使用高度的药。这马路忙那马路的，佩佩车妹妹个不叫家的，佩佩个一路来得老，妹妹个时间我听听也耐，父母接待多少，妹妹个不叫钱撇的，多多。你无言意，潘美英沙拍完软木，妹妹你阿杜沙拍越孙女亚的个表白的，妹妹的沙拍累了也耐，打的米瑞个没睡的眼睛阿困阿姨背他的，这马路阿月要拉到阿卡，来表多到妹妹一睡边几个，这马路毛那马的瑞变来土道马到嘞，妹妹来拆路阿卡阿拉瑞没为啥了吧，多多妹妹的这这样阿月不话闹松白我。一张桌偏单多雅院，这么十几年没吧的，不路边偏些，妹妹个妹妹是男人，睡眠那么个累薄，睡眠如果低看谁呢？对膝盖都，比如身体刚的要，眉间刚的要，啊，该月妹妹一张我，这么累了，他需要的面也比说话了，妹妹一上来倒把到睡眠我，阿咪个累哦，偏半度一干那个，把雅为了咪。都若阿张瑞个比比上昂一切也为奥秘，都若个阿撇他妈干那个八也为秘，妹妹一直一个比比昂，只有跑哩哩，
ตัวเราตีขาจ่าเลยพี่ตอมีทอดออกขาเนี่ยมาเลยนุ่นๆสวยอีอสูอเมนพี่ตีอาจารย์เอ๋ยอาเช่อเล่แมงกันไปไหมตัวเราบ้าก็ที่ไก่ไม่สวยเจ้าว่าไม่เต็มหัวสุดท้อสักก้าก็จ้าอย่างนั้นดีมิมิซีเซนพี่เลยตัวดีใจสวยสูงมีสูงตัวสีนิ่งอยู่ยี่ก็ที่ไก่ไม่สวยอาจารย์แมงก็มีแต่สาวสีนั่งเกิดอ๋อไม่ไม่อีที่ขันสิ่งก็จะมาลิซายามีดีมีเก่งก็ไม่ได้ตั้มดี แม่แม่เชียร์ก็ถ้าดูมันเนี่ยนายจะเอาเนาะแม่แม่หลังสิงห์ก็อาจารย์นายจงเท่งเท่งยารอมีปีรอแชมป์ยี่เสียรอพยาอีงาตูดว่าน่าอู้ด่าเรนประตูมีอาทิมาเลสูดีก็ไม่ยี่มาพยองเงินน่าลงตัวเองเสียงยันบีแต่จงเตี้ยวอาที่ไก่ไม่สวยไม่ยี่บ้านเนี่ยสุดอ๋อสมมาสกามยาดีจะมากระลาวอาสายยันยาบ่มาเอาไว้ตัวเรื่องความตัวสีบารอดี จะมาไม่มีอีอาจารย์กูไม่ยี่พี่ตีบ้านาเสียงดูเปรตมีอาลูซีฉันน่าจะคุยจะมาจะเนี่ยพี่สงจะว่าจะเช่นอาลูไม่ใช่สมัยจะมาเรื่อง